အားလုံးပဲမင်္ဂလာပါအားလုံးပဲဒီနေ့မနက်ခင်းမှာအတူတကွဖျားရဲ့နှုတ်ကပတ်တော်ကိုအတူတကွခံယူဖို့အတွက်ရောက်တိုင်းကိုကြိုးစိုးခြင်းပါတယ်ဖျားသခင်ထံကလာတဲ့ဗျာဒိတ်ဖွင့်ပြချက်တွေဟာကျွန်တော်တို့ဘဝရဲ့နေ့စဉ်နေ့ရက်တိုင်းအတွက်လိုအပ်နေသောယုံကြည်ခြင်းဖြစ်ပါတယ်ယုံကြည်ခြင်းကတခြားနေရာမလားယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ဖြစ်တယ်ကြားနာခြင်းကလည်းဖျားသခင်ရဲ့စကားတော်အဖြစ်ဖြစ်တယ်တဲ့ရနေ့စဉ်တိုင်းမှာယုံကြည်ခြင်းလိုတယ်။မနေ့ကယုံကြည်ခြင်းကိုဒီနေ့ထုတ်သုံးလို့မရအောင်။မနေ့ကယုံကြည်ခြင်းကမနေ့ကနမိတ်လက္ခဏာအတွက်ဖြစ်တယ်။ဒီနေ့နမိတ်လက္ခဏာကဒီနေ့ယုံကြည်ခြင်းနဲ့သွားမှရမယ်။ဒီနေ့မှာသင်ရမယ့်အောင်မြင်မှုကသင်အခုလက်ရှိအထဲမှာရှိတဲ့ယုံကြည်ခြင်းနဲ့ပဲဖြည့်ရှင်းလို့ရတယ်။ဒါကြောင့်မနှက်ဖြန်ဆက်သွားမယ်။အဲ့မနှက်ဖြန်အတွက်ဒီမှာမနှက်ဖြန်ယုံကြည်ခြင်းရှိဖို့လိုတယ်။ယုံကြည်ခြင်းကမိနစ်တိုင်းစက္ကန့်တိုင်းအချိန်တိုင်းရှိဖို့လိုတယ်။ဘာကြောင့်လဲဆိုတော့ယုံကြည်ခြင်းကယခုဖြစ်တယ်။ယုံကြည်ခြင်းဒီမျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်တယ်။ယုံကြည်ခြင်းကယခုဖြစ်တယ်။ပစ္စုပန်ဖြစ်တယ်။မနေ့ကယုံကြည်ခြင်းရှိခဲ့တယ်။ဒါပေမဲ့အဲ့ဒါဒီနေ့နမိတ်လက္ခဏာအတွက်အသုံးမဝင်တော့။ဒီနေ့နမိတ်လက္ခဏာအတွက်ထပ်ရှိရမှာလောလောဆယ်အထဲမှာယုံကြည်ခြင်းရှိရလား။နေ့ရက်တိုင်းမှာယုံကြည်ခြင်းရှိဖို့နေ့ရက်တိုင်းမှာဘုရားသခင်ထံကဖွင့်ပြချက်ဖြာတဲ့စကားပြောခြင်းကျွန်တော်တို့တတ်တာမှရှိဖို့လိုပါတယ်။ဘုရားရဲ့စကားပြောခြင်းဖွင့်ပြချက်ကတင့်ရဲ့အထက်မှာယုံကြည်ခြင်းဖြစ်လာမယ်။အဲ့ဒီယုံကြည်ခြင်းကတင့်ရဲ့ပိုင်ဆိုင်မှုဖြစ်လာမယ်။တင့်ဘဝရဲ့နမိတ်လက္ခဏာဖြစ်လာမယ်။ဟာလေလုယာ။ဟာလေလုယာ။ဟောရာဘာရှာထာကာလာဘာစန္ဒလာဘာယာ။အတူတူကဒီနေ့မနက်ခင်းထဲမှာအတ္တအတ္တီကိုစက္ကပ်စေခြင်းနဲ့ဘုရားရှင်ကျွန်တော်ကျမကိုစကားပြောပါကျွန်တော်ကျမကိုကိုတော်ဖွင့်ပြပါဝိညာဉ်မျက်စိဖွင့်ပေးပါဝိညာဉ်နားဖွင့်ပေးပါကိုတော်ဖွင့်ပြတဲ့ဗျာဒိတ်တော်ထဲမှာရှောက်လန်းခြင်းပါတယ်ဆိုပြီးဟာလေလုယာဟောရာမရှန်တာခါယာလာဘဟီထာလာဘစန္တာရေခန္ဒဘရဘဟာထာလာဘရှိတိလီကဘရဘစန္တာလာဘယာလီကုံဒလာဘရှန္တာလာဘယာမန်တိခရဘစီခန္ဒလာမရှန်တိလီဘရဟန်ဒိုလိုဘဆာယာကိုရောဂျေဇုတင်တယ်ဒီနေ့မနက်ခင်းမှာကိုရောကိုချီးမွမ်းတယ်တန်ရှင်သောဝိညာဉ်တော်ဖျားဆင်းသက်ပါတန်ရှင်သောဝိညာဉ်တော်ဖျားကျွန်တော်တို့အရောက်တိုင်းကိုဖျားသခင်ထံကလာတဲ့ဗျာရိတ်တော်ဖွင့်ပြချက်အလင်းကိုပြီးပါကျွန်တော်ကျမရဲ့ဉာဏ်မျက်စိကိုလင်းစေပါကျွန်ုပ်တို့ရဲ့အတ္တရဲ့ဉာဏ်မျက်စိကိုလင်းစေပါဖုံးကွယ်ထားသောအရာများအလုံးကိုဖွင့်ချပြီးပါကျွန်တော်နားလည်စေပါဘုရားသခင်ရဲ့အကြံစီနဲ့အလိုတော်နဲ့ဘုရားအတန်ကိုအကုန်စင်နားလည်နိုင်ပါမည်အကြောင်းဉာဏ်မျက်စိကိုလင်းစေဖို့ကျွန်တော်ဆုတောင်းပါတယ်ကိုတော့ဒီနေ့မှလည်းမင်္ဂလာရှိတဲ့နနက်ခင်းမှာနှုတ်ကပတ်တော်ခံယူဖို့ရောက်လာကြတဲ့တယောက်ချင်းစီတိုင်းအတွက်ကျွန်တော်ယနေ့ဝေငှမဲ့နှုတ်ကပတ်တော်သည်တို့အထွတ်ယနေ့အထွတ်ယုံကြည်ခြင်းဖြစ်လာဖို့ကိုတော့ဒီနေ့စကားသည်ကျွန်တော်စကားမဟုတ်ပါတန်ရှင်သောဝိညာဉ်တော်ထံလာတဲ့စကားဖြစ်ဖို့ကျွန်တော်နှုတ်ကိုဗိတ်သိပ်ပေးပါကိုတော့ယေရှုတင်နဲ့ဒီနေ့အတွက်ယေရှုတော်ချီးမွမ်းနဲ့ယေရှုဖျားနာမ၌ဆုတောင်းဆက်ကပ်လျက်အံ့နံပါれပါအာမင်ဟာလေလုယာကျွန်တော်ဒီနေ့ဝေငှမယ်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ကန့်တတ်မှုကိုကျော်လွန်အသက်ရှင်ခြင်းကန့်တတ်မှုကိုကျော်လွန်ပြီးအသက်ရှင်ခြင်းကန့်တတ်မှုကိုကျော်လွန်ပြီးဘလို့အသက်ရှင်ပါလဲကန့်တတ်မှုကနေရာတိုင်းမှာရှိတယ်ကျွန်တော်တို့အောင်မြင်ဖို့အတွက်အချိန်ဆိုတာကျွန်တော်တို့ရဲ့ကန့်တတ်မှုပဲအခုချက်ချင်းမအောင်မြင်နိုင်ဘူးတရက်တော့အောင်မြင်မှသိကြတယ်နောက်9နှစ်ဖြစ်ရင်ဖြစ်မယ်10နှစ်ဖြစ်ရင်ဖြစ်မယ်တစ်ပတ်ခါဖြစ်ရင်ဖြစ်မယ်နောက်တစ်နှစ်ဖြစ်ရင်ဖြစ်မယ်2နှစ်ဖြစ်ရင်ဖြစ်မယ်ဘယ်အရာကျွန်တော်တို့ကိုအောင်မြင်မဲ့နေ့ရက်စီကိုရောက်ဖို့ဘာကန့်တာလဲအချိန်ကကန့်တတ်တာကန့်တမှုကိုကြော်လွန်ပြီးအသက်ရှင်နိုင်ဖို့ကအချိန်နဲ့နမိတ်ထဲမှာဆိုရင်ကျွန်တော်တို့အောင်မြင်မှုကကျွန်တော်တို့ယခုလက်ရှိမမြင်ရနိုင်အောင်ဘာလို့လဲဆိုတော့အချိန်ကကျွန်တော်တို့ကိုကန့်တတ်ထားတယ်အရာခတ်သိမ်းမယ်ကျွန်တော်တို့ရဲ့ဒီနေ့ဘဝမှာအရာခတ်သိမ်းရကျွန်တော်တို့ရဲ့ဘဝကိုဘောင်ခတ်ထားတယ်ကျွန်တော်တို့ရဲ့အရေးအချင်းတွေကကျွန်တော်တို့ကိုကန့်တတ်ထားတယ်ကျွန်တော်တို့အရေးအချင်းတွေကျွန်တော်တို့သွားမယ်ဆိုရင်ကျွန်တော်တို့ကကန့်တတ်မှုထဲမှာနေတဲ့လူသားတစ်ယောက်ဖြစ်တယ်ကျွန်တော်တို့အစွမ်းစားနဲ့သွားမယ်ဆိုရင်ကန့်တမှုရှိတယ်ကျွန်တော်တို့ရဲ့ဘယ်မိသားစုဘယ်မျိုးရိုးဘယ်နိုင်ငံမှာဖွားမြင်လာတယ်လဲဒါကိုကြည့်ပြီးသွားမယ်ဆိုရင်လည်းအကန့်အသတ်ရှိတယ်ပညာရည်ချင်းကိုကြည့်လည်းအကန့်အသတ်ရှိတယ်အဲ့တော့ကန့်တမှုအပြင်မှာနေပြီးအသက်ရှင်ဖို့ကဘလို့အသက်ရှင်ရမှာလဲဘယ်နေရာမှာသွားနေပြီးအသက်ရှင်ရမှာလဲเนาะဒီအရာကိုကျွန်တော်တို့
ရှေးဥစွာနားလည်ဖို့ဖြစ်ပါတယ်။ဟောကျွန်တော်ကျမ်းစာတစ်ပိုက်ကိုကျွန်တော်ဖတ်ချင်တယ်။ဓမ္မရာဇဝင်တတိယဆောင်အခန်းကြီး၈အခန်းငယ်28ကိုအတူတူဖတ်ရအောင်။ဘိုးရာတွင်ဘုရားသခင်သည်မြေကြီးပေါ်မှာအေကံအမှန်ကျင်းဝတ်တော်မူပြီလော။ကောင်းငင်နဲ့ကောင်းငင်တကားတို့ဤအထွတ်အမြင့်ဆုံးသောကောင်းငင်သည်ကိုတော်ကိုမဆန့်နိုင်မဆန့်နိုင်သည်ဖြစ်၍အကျွန်ုပ်တီဆောက်သောဤအိမ်ကိုအဘယ်ဆိုးပွေရာရှိပါသနည်းဒီနေရာမှာဘာပြောလဲဆိုလို့ရှိရင်ဖျားသခင်ကမြေကြီးမှာကျင်းဝတ်မလားတဲ့ကောင်းကင်နဲ့ကောင်းကင်တကာတို့ဤအထွတ်အမြင့်ဆုံးဖြစ်တဲ့ကောင်းကင်နိုင်ငံကရောဖျားသခင်နဲ့ဆန့်သလားတဲ့ကိုတော်ကိုမဆန့်ကိုတော်ကကိုတော်ကိုမဆန့်မခံနိုင်တဲ့ဒါဆိုရင်အခုကျွန်တော်တို့စောက်ထားတဲ့မြေကြီးပေါ်မှာရှိတဲ့ဗိမ္မာန်တော်မြေကြီးပေါ်မှာရှိတဲ့တဲတော်ဟာဖရာသခင်အထွတ်ဘာမို့လို့လဲတဲ့သူဖရာသခင်ဟာကောင်းငင်နဲ့မဆန့်ဘူးမြေကြီးနဲ့မဆန့်ဘူးအကန့်အသတ်တွေမရှိတဲ့နေနမိတ်ဆိုတာဖရာသခင်နေတဲ့နေနမိတ်ဖရာသခင်နေတဲ့နေပယ်ကဘာနဲ့မှကန့်တတ်လို့မရတဲ့နေပယ်ဖြစ်တယ်ကောင်းငင်နဲ့လည်းကန့်တတ်လို့မရဘူးမြေကြီးနဲ့လည်းကန့်တတ်လို့မရဘူးဘယ်နေရာကမှဖရာသခင်သွားနေလို့ရတဲ့နေရာမဟုတ်ပါဘူးဖရာသခင်ကကောင်းငင်ဘုံ၌ငါနေမယ်လို့မပြောနဲ့ဖရာသခင်ကကောင်းငင်ဘုံကငါပလင်တဲ့မြေကြီးရောမြေကြီးရငါရဲ့ခြေတင်တဲ့ခုံဖြစ်တယ်တဲ့အဲဒါအဘယ်သို့သောဗိမာန်ကိုငါအဖို့တိဆောက်ကြမလဲတဲ့ဘုရားသခင်ရဲ့နေနမိတ်ကပါလေဘုရားသခင်ရဲ့နေနမိတ်ကနေရအကန့်အသတ်အပိုင်းအခြားတွေမရှိတဲ့နေရဖြစ်ပါတယ်ဘုရားသခင်ကဘာဦးကျန်တက်အငယ်တက်မှာအစာဦး၌ဘုရားသခင်ဒီကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတယ်အစာဦး၌လို့ပြောတဲ့အတွက်အစာဦးဆိုတာ time ဖြစ်တယ်အချိန်ကောင်းကင်ရဲ့မြေကြီးဆိုတာကောင်းကင်ဆိုတာနေရမြေကြီးဆိုတာက drop ဖြစ်တယ် drop ဝတ္ထုဖြစ်ပါတယ်အဲ့တော့ draw with 2G ဖန်ဆင်းပြီးတော့နေရာမရှိရင်ဘယ်နှသွားထားမလဲဖန်ဆင်းခံအရာအလုံးအတွက်နေရာဆိုတာလိုတယ်ဒါကြောင့်ဘုရားကောင်းကင်ကိုဖန်ဆင်းတယ်အာကာသယူဖန်ဆင်းတယ်စัจ java ရာယူဖန်ဆင်းတယ်ဟမေနေရာပဲရှိပြီး draw ပစ္စည်းပဲရှိပြီးတော့အချိန်မရှိရင်ရောဘုရားဒီပစ္စည်းဒီ draw with 2ကိုဘယ်နေရာနေကောင်းကင်ဆိုတဲ့အာကာသဒီစัจ java ရာကြီးထဲမှာဘုရားထားဖို့အတွက်ဘယ်အချိန်မှထားမှာလဲအဲ့တော့အစဦးဆိုတဲ့အချိန်နဲ့ဘုရားသခင်ကကောင်းကင်ဆိုတဲ့နေရာထဲမှာမြေကြီးဆိုတဲ့ drop ကိုဘုရားကထည့်လိုက်တယ်။အဲ့တော့ဘုရားကအချိန်ရောနေရာကော drop ကောဒီအရာခတ်သိမ်းရဲ့မတိုင်ခင်တည်းကရှိတော်ဘုရားသခင်ဖြစ်တဲ့အတွက်ဘုရားသခင်ကအချိန်မတိုင်ခင်ရှိတယ်။ဘုရားသခင်ကနေရာထဲမှာမရှိဘူး။ဘာလို့နေရဆိုတာဖန်ဆင်းခြင်းအဖြစ်ရောက်လာတယ်။အဲ့လိုဖယားကဘယ်နာသွားနေလဲ။ဖယားရဲ့နေနမိတ်ကဘယ်နာမှနေလဲဆိုတော့မေကုံမေးလို့မရတဲ့နေပယ်ဖြစ်တယ်။ဖယားသခင်ရဲ့နေပယ်သည်နေရမရှိဘူး။အချိန်မရှိဘူး။ဖယားအချိန်မတိုင်ခင်ဖယားသခင်ဖြစ်ပါတယ်။အဲ့လိုအချိန်မတိုင်ခင်ဖယားသခင်ကအချိန်ကဖယားကိုဖယားကိုအချိန်နဲ့ထည့်လို့မရဘူး။ဘာဖြစ်ရအချိန်နေတဲမှာအလုံးမလုပ်ဘူး။ तू ကအချိန်မရှိခင်တည်းကရှိတဲ့ဘုရားသခင်ဖြစ်တယ်။မီလီယံလားဘီလီယံကြီးလားဘုရားသခင်က time မရှိခင်ရှိတဲ့ဘုရားရှင်ဖြစ်တယ်။ तू အကန့်တတ်တွေမရှိတဲ့နေပဲအချိန်ကကန့်တတ်လို့မရတဲ့နေပဲနေရာကကန့်တတ်လို့မရတဲ့နေပဲဟာဘုရားသခင်ရဲ့နေပဲဖြစ်တယ်။အကန့်တတ်မရှိတော့နေပဲထဲမှာရှင်တန်ခြင်းအသက်ရှင်ခြင်းဆိုတာကဘုရားသခင်ရဲ့နေနမိတ်၌အသက်ရှင်ခြင်းဖြစ်တယ်။လူသားတစ်ယောက်ကဖခင်ရဲ့နေနမိတ်၌အသက်ရှင်လို့ရပါတယ်။ကျွန်တော်နဲ့အတူစာလံ139အငယ်ခွန်အငယ်၈ကိုဖတ်ကြည့်ရအောင်။စာလံ139အငယ်ခွန်အငယ်၈ဝိညာဉ်တော်နဲ့လွတ်ချင်းအလို့ငါအဘယ်အရက်တို့သွားနိုင်ပါမည်နည်းမျက်နာတော်နဲ့လွတ်ချင်းအလို့ငါအဘယ်အရက်တို့ပြေးနိုင်ပါမည်နည်းကောင်းငင်တို့တက်လင်ကိုတော်ရှိတော်မူ၏မရဏနိုင်ငံ၌အရာကိုခင်းလင်ကိုတော်ရှိတော်မူ၏တန်ရှင်သောဝိညာဉ်တော်ဖခင်နဲ့လွတ်မဲ့နေရာဆိုတာမရှိဘူးတဲ့အဲ့ဖခင်ကနေရာအကန့်အသတ်ထဲမှာနေတဲ့ဖခင်ရှင်မဟုတ်ဘူးဘုရားသခင်က omnipresence နေရာတိုင်းတိုင်းရှိတယ်။
ဘုရားသခင်တပါးတည်းရှိတယ်ဒါပေမဲ့ဘုရားရဲ့နေရာတိုင်းမှာရှိတယ်အဲ့ဘုရားသခင်ကို location ဆိုတဲ့နေရာတနေရာရာမှာပေါင်ခတ်လို့လုံးဝမရအောင်အဲ့တော့ဘုရားသခင်ကကောင်းကင်မှာပဲရှိတာလားဆိုတော့စာလန်စရာပြောတယ်မဟုတ်ဘူးတဲ့မရဏနိုင်ငံကိုသွားရင်လည်း तू ရှိမှာတဲ့ तू ကနေရာတိုင်းမှာရှိမှာဘုရားသခင်ကတင်တင်တာမရဏနိုင်ငံဆိုတာစာရန်ရှိမယ်ထင်တာမဟုတ်ဘုရားသခင်ရဲ့မျက်မှောက်နဲ့လွတ်တဲ့နေရာဆိုတာမရှိဘူးဆိုတော့ဘုရားကနေရာတည်းကဘုရားမဟုတ်ဘူးနေရာแท้မှာဘောင်ခတ်လို့ရတယ်ဘုရားမဟုတ်ဘူးသူကျွန်တော်နဲ့တင့်ဘဝကနေရာကကျွန်တော်တို့တို့အကန့်အသတ်ဖြစ်စေတယ်အချိန်ကကျွန်တော်တို့တို့အကန့်အသတ်ဖြစ်စေတယ်ဥပမာဘုရားကောင်းကင်မှာလည်းရှိတယ်မရဏမှာလည်းသူရှိတယ်သူနဲ့မလွတ်ဘူးဆိုတော့မြေကြီးမှာလည်းသူရှိတယ်ကောင်းကင်မှာလည်းရှိတယ်မလားမရဏမှာလည်းရှိရဆိုအကန့်အသတ်ရှိရင်တနေရာမှာပဲတင်ရှိလို့ရတယ်နေရာတိုင်းမှာတင်ရှိနေလို့မရဘူးဒါအကန့်အသတ်ထဲမှာနေတာတဲ့တနေရာနဲ့တနေရာကိုသွားဖို့အတွက်တဲ့ဟာနေရာတိုင်းမှာမရှိနိုင်ဘူးတနေရာတိုင်းမှာပဲရှိနိုင်ပြီဆိုတနေရာကနေနောက်တနေရာမှာတင်သွားပေါ်ဖို့အတွက်တင် time ဆိုတာလိုတယ်အချိန်ဆိုတာလိုတယ်ဘာလို့ဆိုနေရာတိုင်းမှာတင်နေရင်တနေရာနဲ့တနေရာကိုရောက်ဖို့အတွက်အကွာအဝေးဆိုတာရှိတယ်အကွာအဝေးရှိတဲ့အတွက်အချိန်ဆိုတာရှိတယ်ဒါပေမဲ့ဖရားရဲ့နေနမိတ်ကတနေရာတိုင်းမှာရှိတဲ့ဖရားမဟုတ် तू ကဒီနေရာမှာလည်းရှိတယ်ဟိုဘက်မှာလည်းရှိတယ် तू ကဒီပါချာမှာလည်းရှိတယ် arrival မှာလည်းရှိတယ်တင်ဘဝကဒီနေ့စတင်မယ်တင်ဘဝဒီနေ့ရောက်မယ်အဲ့ဒါဘုရားရဲ့နေနမိတ်တင်ဘဝကဂါလိလဲယထွက်မယ်တင်ဘဝယေရုရှလင်ရောက်မယ်အခုထွက်တယ်အခုယေရုရှလင်ရောက်နေတယ်အဲ့ဒါကဘုရားရဲ့နေနမိတ်ပဲဘုရားရဲ့နေနမိတ်ကဂါလိလဲကနေယေရုရှလင်ကိုသွားမယ်အကွာအဝေး distance နဲ့မှာဘုရားမနေဘူးဘုရား time နဲ့မှာမနေဘူးဘုရားအခုသွားတယ်အခုဟိုမှာရှိတယ်အဲ့တော့တင်ဟာဘုရားရဲ့နေနမိတ်ကိုရောက်လာရင်အောင်မြင်ဖို့အတွက်အချိန်အကန့်အသတ်ဆိုတာမရှိတော့ဖရားရဲ့နေနမိတ်ကိုရောက်လာရင်တိုးတက်ဖို့အတွက်အချိန်အကန့်အသတ်ဆိုတာမရှိတော့ဖရားရဲ့နေပေကအကွာအဝေးမရှိဘူးအချိန်မရှိဘူးနေရာမရှိဘူးသူကနေရာတိုင်းမှာပေါ်လို့ရတယ်။အဲကြောင့်ဖိလပ်ပုကအေသီယိုပီအမတ်ကြီးကိုရေနှစ်ချင်းပေးပြီးတော့ရေပေါ်ကနေပြန်ထလာပြီးနှစ်ယောက်စလုံးကကုန်းပေါ်ပြန်တက်တော့ဖိလပ်ပုကဘယ်မှာရောက်နေလဲဆိုတော့အာဆုံမြို့မှာရောက်နေတယ်။အဲ့အာဆုံမြို့ကနေဘယ်နေရာမှာသွားပြန်ပေါ်လဲဆိုတော့ကဲသရီမြို့မှာသွားပေါ်တယ်။အာဆုံးနဲ့ကဲသရီကိုသွားဖို့အတွက်ဖိလပ်ပုအတွက် distance မလို့အာဆုံးနဲ့ကဲသရီကိုသွားဖို့အတွက်ဖိလပ်ပုအတွက် time မလို့ဘူးအဲ့ဒါဖိလပ်ပုကလူဖြစ်ပေမဲ့ဖျားသခင်ရဲ့ dimension ထဲမှာအသက်ရှင်ခြင်းကျွန်တော်ဒီနေ့နှုတ်ကပတ်တော်ဟာကန့်တတ်မှုတွေရဲ့အပြင်မှာဘလို့နေကြမလဲကန့်တတ်မှုတွေကိုလွန်ပြီးကျော်လွန်ပြီးဘလို့အသက်ရှင်မလဲဖျားသခင်ရဲ့ dimension ထဲမှာနေခြင်းအဲ့တော့ဖရားမှာနေရာတွေအကွာအဝေးတွေအချိန်အကန့်အသတ်တွေဘုရားသခင်မှာမရှိဘူး။တပြိုင်နက်ထဲမှာနေရာတိုင်းရောက်နိုင်တယ်။အဲကြောင့်ယေရှုကြည့်လိုက်။တပည့်တော်တွေကလှေစီးပြီးလမ်းမှာမုန်တိုင်းတိုက်တဲ့အခါဒုက္ခရောက်တဲ့အချိန်ယေရှုခရစ်တော်ကရေပေါ်မှာပေါ်လာတယ်။ရေပေါ်ကိုရောက်လာတယ်လို့မပြောဘူး။ရေပေါ်မှာပေါ်လာတာယေရှုဟာ။ရောက်လာတယ်ဆိုရင် time လို့အပ်တယ်။ယေရှုကဆူတောင်းတဲ့နေရာကနေစိတ်ကြွယ်ရအရက်ကနေဓမ္မတမန်တော်တွေဒုက္ခရောက်နေတဲ့မုံတိုင်းအလေကိုရောက်ဖို့အတွက်သူက time လိုတယ်။ဒါပေမဲ့ယေရှုက time နဲ့မှမရှင်သန်ဘူး။ယေရှုကဖျားသခင်ရဲ့နေနမိတ်ဖြစ်တဲ့ဖျားရဲ့ dimension အကန့်အသတ်တွေမရှိတဲ့နေရာမှာနေတဲ့အတွက်ဆူတောင်းစည်းဝေးမှာလည်းသူရှိနေသလိုရေအထဲမှာဒုက္ခရောက်နေတဲ့ပင်လယ်ထဲမှာဒုက္ခရောက်နေတဲ့တမန်တော်တွေနားမှာလည်းသူရှိတယ်။အဲတော့ဖျားကနေရာတိုင်းမှာသူရှိနိုင်တယ်အချိန်တိုင်းမှာသင်တဲ့အတူရှိနိုင်တယ်အီမာနွေလာဆိုတာအဲ့ဒါ supernatural dimension အီမာနွေလာဆိုတာအကန့်အသတ်မရှိတဲ့ dimension ဖြစ်တယ်အချိန်တိုင်းလူတိုင်းနဲ့နေရာတိုင်းမှာအချိန်တိုင်းမှာအတူရှိနိုင်တဲ့ဘုရားသခင်ဖြစ်တယ်အဲ့ဒါအီမာနွေလာအဲ့ဒါဘုရားသခင်ရဲ့နေပယ်ဖြစ်ပါတယ်ဒါကြောင့်သင်တတဟာဒီ dimension တွေကိုသွားလို့ရတယ်တမန်ကျမ်းစာထဲမှာရှိခဲ့တဲ့ပုံကိုယ်တွေတော်တော်များများကလည်းဒီနေနမိတ်ထဲမှာကျင်လေရှောက်လန်းခဲ့ကြတယ်တမန်ကျမ်းစာထဲမှာရှိတဲ့ပုံကိုယ်တွေအေလိယဒီထဲမှာနေခဲ့အေလိယကဖျားသခင်ရဲ့လက်တော်ကအေလိယအပေါ်ရောက်လာတဲ့အခါအေလိယကကရမေလတောင်ကနေယေဇရီလမြို့ကိုသွားဖို့အတွက်ကားမလို့တော့ရထားလည်းမလို့တော့
ဒီတိုင်းပြေးသွားတာယထာကိုကြော်ပြီးအရင်ရောက်နေတယ်ဒါဘုရားသခင်ရဲ့ dimension ဘာလဲအကွာအဝေးမလို့တော့အဲ့ဒီ time ဒီမျိုးကနေဒီမျိုးသွားဖို့3နာရီသွားရတယ်10နာရီသွားရတယ်ဆိုတော့အကွာအဝေးနဲ့အချိန်ရဲ့ကန့်တတ်မှုအောက်ထဲမှာမရှိတော့ဘူးအေလီယာကအခုပဲပြေးလိုက်တာဟိုမျိုးကိုရောက်နေတယ်အခုမှပြေးမလို့ပဲရှိသေးတယ်သူကရောက်တော့ရောက်သွားပြီဒီနေပဲကဘုရားသခင်ရဲ့နေပဲဖြစ်တယ်တမန်ကျမ်းစာတွေမှာရှိတဲ့အေလီယာတို့နေခဲ့တာဒါကြောင့်မလို့ဩပတိကိုအေလိယားပြောတယ်အာဟတ်ကိုသွားပြောငါရှိတယ်ဩပတိကမပြောရဲဘူးမပြောရဲဘူးတဲ့ကျွန်တော်ကခဏနေကိုတော်ရှိတယ်လို့ပြောပြီးတော့ကိုတော်ကိုအာဟတ်ဘုရင်ကလာရှာတဲ့ချိန်ကိုတော်ကရုတ်တရက်ပျောက်ပြီးတခြားနေရာရောက်နေဘယ်လိုလုပ်မလဲ तू လန့်တယ်အေလိယားမှာရှိတဲ့ power ကို तू လန့်တယ်အဲ့ power ကနေရာတိုင်းမှာရှိနိုင်တယ်ဒီမြို့မှာပျောက်ပြီးဟိုဘက်မြို့သွားပေါ်နိုင်တယ်အေလိယားမှာရှိတဲ့ power အကန့်အသတ်မရှိတဲ့နေပယ်ထဲမှာအေလိယားရှင်သန်နေတာ hallelujah တမန်ကျမ်းစာထဲမှာရှိတဲ့ပုဂ္ဂိုလ်တွေတော်တော်များများကအကန့်အသတ်မရှိတဲ့နေပယ်ထဲမှာအချိန်ရဲ့ထိန်းချုပ်မှုအောက်မှာမနေကြအောင်နေရာရဲ့ထိန်းချုပ်မှုအောက်မှာမနေပေတရုကြည့်ထောင်ကြနေတာပေတရုထောင်ကြခြင်းကောင်းကင်တမန်ကပေတရုလာပြောပေတရုတဲ့ဗိမာန်တော်မှာတရားဟောတယ်အရန်လွယ်တယ်လို့ပဲသူပြောလိုက်တာဘုရားသခင်ရဲ့နေနမိတ်မှာလွယ်တယ်ပေတရုကိုထောင်ထဲမှာကောင်းကင်တမန်ကတရားသွားဟောပါဗိမာန်တော်မှာလို့ပြောလိုက်တာဒီဖွင့်ပြချက်ရဲ့လွှမ်းမိုးမှုအောက်မှာပေတရုကထောင်ထဲမှာမရှိတော့ဗိမာန်တော်ရောက်သွားတယ်တရားတွေပဲဟောနေတာဒါကြောင့်မလူတွေကလာပြောတာပေတရုကြီးထောင်မှာမရှိတော့ဘူးလေပေတရုကြီးဗိမာန်တော်မှာတရားဟောနေပြီတဲ့ဘယ်လိုဖြစ်တာတော့ထောင်နဲ့ဗိမာန်တော်ကိုသွားမဲ့အကွာအဝေးဘုရားသခင်ရဲ့နေပဲမှာမလို့တော့ထောင်နဲ့ဗိမာန်တော်ကိုသွားမဲ့အချိန်အကြာချိန်ဘုရားသခင်ရဲ့ dimension ထဲမှာမလို့တော့ဘူးဘုရားသခင် dimension အေမာနွေလ dimension အချိန်တိုင်းမှာနေရာတိုင်းမှာသင်တို့နဲ့အတူရှိနိုင်တယ်။အဲပေတရုကဘုရားရဲ့ dimension နဲ့ကိုရောက်တဲ့အခါမှာထောင်ထဲမှာရှိနေပေမဲ့ကောင်းကင်တမန်ကတရားဟောမယ်ဆိုတဲ့ဖွင့်ပြချက်ကပေတရုကိုလွှမ်းမိုးသွားတဲ့အဲ့ဒီဖွင့်ပြချက်ထဲမှာပေတရုစီးမျောလိုက်တာဗိမာန်တော်ရောက်နေတယ်။ hallelujah ဘုရားရှင်အဲ့နေပယ်ထဲကိုသင်ကိုခေါ်လာပေးပါစေ။အဲ့နေပယ်ထဲမှာရှောက်လန်းတော်သူများဖြစ်ပါစေ။ပေတရုတည့်ရက်မှာတမန်တော်ဆက်နှစ်မှာထောင်ကြတယ်။ကောင်းကင်တမန်ကပေတရုကိုလာခေါ်တယ်။ပေတရုထထွက်ရအောင်။ပေတရုလက်မှာရှိတဲ့တန်ကြိုးတွေကအလိုလိုကျွတ်ကြတယ်။ပေတရုကိုချီနှောင်ထားတဲ့တကားတွေကအလိုလိုပွင့်လာတယ်။ပေတရုမြို့ထဲရောက်လာတယ်။ပေတရုကိုဆူတောင်းပေးတဲ့အိမ်ကိုယေရုရှလင်မှာရှိတဲ့အိမ်ကိုရောက်လာတယ်။ဟိုမှာဆူတောင်းအစည်းအဝေးမှာရှိတဲ့သူတွေကအိမ်မှာပဲရှိသေးတယ်။ပေတရုကအိမ်အောင်ပြန်ရောက်နေပြီ။ပေတရုအတွက်ဆူတောင်းတဲ့သူတွေကမပြီးသေးဘူး။ပေတရုကအိမ်ရောက်နေပြီ။ဘာဖြစ်တာလဲ။ဘာဖြစ်တာလဲ။ဘုရားသခင်ရဲ့နေနမိတ်။ဒီနေပယ်ကဒီလောကကြီးထဲမှာရှိနေတယ်။အဲ့ထဲကိုသင်ဝင်ရောက်ပြီးနေကြည့်။သင်ဘဝကြီးကသူများနဲ့မတူတော့။သင်ရဲ့အောင်မြင်မှုတွေကမြန်လာမယ်။သင်ကြွယ်ဝမှုတွေကမြန်လာမယ်။သင်ကောင်းကြီးတွေကမြန်လာမယ်။သင်ဘယ်သူမှထိန်းချုပ်လို့မရတော့။သင်ဘယ်သူမှကန့်တတ်လို့မရတော့။သင်ဟာစီးတွေပေါင်နေထဲမှာနေတော်သူလုံးဝမဟုတ်တော့။ပေတရုကဗိမာန်တော်နဲ့ယေရုရှလင်ကဆူတောင်းရအိမ်အဲ့အိမ်ကမာကုရဲ့အိမ်မာကုခရစ်ဝင်ကျမ်းကိုရေးတဲ့မာကုရဲ့အိမ်မာကုကအဲ့တော့ငငယ်လေးပဲရှိသေးတယ်မာကုရဲ့မိခင်ရဲ့အိမ်အဲ့ဒီအိမ်ကဆူတောင်းအစည်းအဝေးအမြဲလုပ်တဲ့အိမ်အဲ့အိမ်ကိုပေတရုကရောက်တကားသွားခောက်တယ်တကားလာဖွင့်တဲ့သူကပေတရုမှမယုံနိုင်ဘူးအိမ်မှာသွားပြောတယ်ပေတရုရောက်နေတယ်တော့တယ်ဟိုကပြောတယ်ပေတရုမဖြစ်နိုင်ဘူးတဲ့ပေတရုကောင်းကင်တမန်ပဲဖြစ်လိမ့်မယ်လူတွေလက်မခံနိုင်တော့လူတွေကိုရှုပ်ထွေးစီတယ်လူတွေနားမလည်နိုင်တော့အဲ့ဒါဘုရားသခင်ရဲ့နေနမိတ်အကန့်အသတ်မရှိတဲ့နေပယ်ထဲမှာကျွန်တော်တို့သွားကြရအောင်တမန်ကျမ်းစာထဲမှာရှိတဲ့ဘုရားလူတွေအားလုံးကဒီအကန့်အသတ်မရှိတဲ့နေပယ်ထဲမှာနေခဲ့ကြတယ်သင်လဲသွားခြင်းသလားဟာလေလုယာရာကာဘာစာတာလာဘာရှိခန္ဓာလာဘာယာဤဒါဘာလာဘာစန္တာလာဘာခိုရာဘာရှန္တာလာဘာယာလီကရုံဒါလာဘာစန္တာလာဘာယာတမန်ကျမ်းစာထဲမှာယေစကြည်လာဝိညာဉ်တော်သူ့ကိုခြိဝါးတာယေရုရှလင်မြို့ရဲ့မြောက်ဘက်ခြံကိုရောက်သွားတယ်။ကြည့်အောင်တပ်ပါလေ။ supernatural နေပယ်ထဲမှာတနေရာကနေတနေရာကိုရုတ်တရက်ရောက်သွားခြင်း။အဲ့ဒီလိုရောက်ဖို့ဆိုတာအချိန်ကကန့်သက်တယ်၊နေရာကကန့်သက်တယ်၊အကွာအဝေးကကန့်သက်ထားတယ်။အမေဖရားရဲ့နေပယ်ကအချိန်နဲ့မသွားတော့ဘူး၊အကွာအဝေးနဲ့မသွားတော့ဘူး။
နေရာနဲ့မသွားတော့ဒီနေရာထဲမှာကျွန်တော်နေရအောင်ဒါ2022ထဲမှာ new dimension ထဲမှာနေမယ်ဘလို့ new dimension လဲအရင်နဲ့မတူဘဲနဲ့တက်သွားတာလားမဟုတ်ဘူးဖရာသခင်ရဲ့ dimension ဖရာရဲ့နင်နမိတ်အချိန်နေအကွာဝေးတွေနေရာတွေကကန့်တက်လို့မရတဲ့နင်နမိတ်အဲ့ထဲမှာနေရအောင်ဒါကြောင့်ယေရှုကလေးလလွန်ရင်မင်းတို့ပြောတယ်တဲ့စပားရိပ်ရာကာလဒါပေမဲ့ယေရှုကအချိန်မလိုတော့လေးလဆိုတဲ့အကွာဝေးမလိုတော့လေးလဆိုတဲ့အချိန်အောက်မှာမရှိတော့ယေရှုခရစ်တော်ကယခုပင်စပားရိပ်ရာကာလဖြစ်တယ်အဲ့ဒါဘာလဲအချိန်နေအကွာအဝေးတွေအပြင်ထွက်လိုက်တာအဲ့အပြင်မှာသွားနေတာအဲ့ဒါဖရားရဲ့နေပဲယုံကြည်သူတိုင်းနေနိုင်တယ်တန်ရှင်းသောဝိညာဉ်တော်ကျွန်တော်တို့အထဲမှာချိန်ဝတ်တယ်နေလို့ရတယ်ကျွန်တော်တို့အဲ့ထဲမှာနေလို့ရတယ်ဟာလေလုယာတရက်မှာယောဟန်ကိုဗျာဒိတ်ကျမ်းမှာတန်ရှင်းသောဝိညာဉ်တော်ကယောဟန်ကိုချီဆောင်သွားတယ်သခင်ဖရားရဲ့နေမှာယောဟန်ကဝိညာဉ်တော်ကိုခံရတယ်ဟာဝိညာဉ်တော်ခံရတယ်ဘာဖြစ်သွားတယ်တန်ရှင်းသောဝိညာဉ်တော်ခံရတာယောဟန်တုံသွားတာမဟုတ်ဘူးယောဟန်ရည်သွားမှမဟုတ်လှုပ်သွားမှမဟုတ်ဘူးယောဟန်ကတခြားနယ်ပယ်ကိုရောက်သွားတာရုတ်တရက်ကောင်းကင်ကိုရောက်သွားတယ်ကောင်းကင်မှာဘာတွေဖြစ်မလဲမြင်ရတယ်မြေကြီးမှာဖြစ်မဲ့အရာတွေကိုမြင်ရတယ်မြေကြီးအောက်မှာဖြစ်မဲ့အရာတွေကိုမြင်ရတယ်ဗျာဒိတ်ကျမ်းကနယ်နမိတ်သုံးခုတပြိုင်တည်းထဲတွေ့ရတယ်ကောင်းကင်မှာဖြစ်မဲ့အရာမြေကြီးမှာဖြစ်တဲ့အရာမြေကြီးအောက်အနက်ဆုံးသောတွင်းမှာဖြစ်တဲ့အရာနယ်နမိတ်သုံးခုကိုတပြိုင်တည်းထဲမြင်ရတယ်ဒါမဖြစ်နိုင်ဘူးကောင်းကင်ကိုမြင်တဲ့အချိန်မြေကြီးကိုမမြင်နိုင်ဘူးမြေကြီးကိုမြင်တဲ့အချိန်မြေကြီးအောက်မှာရှိတဲ့အနက်ဆုံးသောတွင်းကိုမတွေ့နိုင်ဘူးဘာလို့လဲဒါနေရာဖြစ်တယ်အဲ့မဲ့ supernatural realm နဲ့မှာဖရားရဲ့ dimension နဲ့မှာနေရာ၃ခုစလုံးကတနေရာတည်းဖြစ်နေအားလုံးတွေ့နေရဒါကဗိမ္မာန်တော်ကောင်းကင်ဗိမ္မာန်တော်ဒါကြတော့မြေကြီးပေါ်မှာ antichrist ကယေရုရှလင်ကိုလာမယ်အာဒါကတော့အနက်ဆုံးသောတွင်းအာသားရဲကိုဒီနေ့သားရဲတွေတက်လာမယ်အဲ့ဒီကနေ၃နေရာစလုံးတပြိုင်တည်းတွေ့နေတယ်ယောဟန်ကတန်ရှင်းသောဝိညာဉ်တော်ဖရားရဲ့နေပဲဖရားသခင်ရဲ့ dimension နဲ့မှာသင်တပြိုင်တည်းအားလုံးတွေ့နိုင်တယ်။ဖရားသခင်ရဲ့ dimension နဲ့မှာအေလိရှဲကရှူရီရှင်ဘုရင်ဘင်ဟာဒတ်ပြောတဲ့စကားတွေကိုကြားနေရတယ်။နားရင်ပါလို့လား။နားကောင်းလို့လား။ဒါမှမဟုတ်ပဲ CCTV တက်ထားလို့လား။အတန်ဖန်းဆက်ထည့်ထားလို့လား။မဟုတ်ပါဘူး။ဖရားရဲ့နေပဲမှာဘင်ဟာဒတ်ပြောတဲ့စကားကိုတခြားလူမကြားဘူးဆိုတာနေရာကြောင့်နေရာဆိုတဲ့အကွာအဝေး distance ကြောင့်မကြားရတော့မဖရားရဲ့ time ဖရားရဲ့ dimension နဲ့မှာ distance မရှိဘူးအဲ့အေလိရှေကနေတာရှမာရိမှာဘင်ဟာဒတ်ကရှုရိမှာဒါပေမဲ့အကွာအဝေးမရှိတဲ့နယ်ပယ်ထဲမှာအေလိရှေကနေတဲ့အတွက်ဘင်ဟာဒတ်အခန်းထဲရစကားတွေအားလုံးအေလိရှေကြားရတယ်။တရားဖရား dimension ကိုပြောင်းလာရဲ့ဖရား dimension ကိုပြောင်းလာရဲ့အရာခတ်တဲ့ရတဲ့အနာကက်ရက်မှာဖြစ်လာတော့မယ်။ကောင်းကြီးရကက်ရက်မှာရိတ်သိမ်းခြင်းတွေကယခုဖြစ်လာတော့မယ်။ကြွယ်ဝမှုတွေကယခုဖြစ်လာတော့မယ်။အကွာအဝေးမရှိတော့ဘူး။အဲ့ဒီဘုရားသခင်ရဲ့နေပယ်တဲကိုရွှေ့လာရအောင်လို့အရောက်တိုင်းကိုအားပေးခြင်းနဲ့။ဟာလေလုယာ။ဟာလေလုယာ။ယောဟန်ဟာထူးဆန်းတယ်။ဗျာဒိတ်ကျမ်းထဲမှာကောင်းကင်မြင်တယ်၊မြေကြီးမှာဖြစ်တာမြင်တယ်၊မြေကြီးအောက်မှာမြင်တယ်ဒါပဲမဟုတ်ဘူး။အချိန်အကွာအဝေးtime ယောဟန်နေရကယောဟန်ရောက်ခဲ့တဲ့နေရာဘာမှလဲယောဟန်ရှိနေတာပတ်မုတ်ကျွန်းမှာဒါပေမဲ့ယောဟန်သွားပေါ်တဲ့နေရာကယေရုရှလင်မြို့တက်မှာ time travel ဖြစ်သွားတာပတ်မုတ်ကျွန်းကနေယောဟန်ကသာဝရကာလမှာနေရမယ်ယေရုရှလင်မြို့တက်ထဲကိုယောဟန်ရောက်သွားတာရောက်သွားပြီးအားလုံးတွေ့ရတယ်ယောဟန်ဟိုနေရာကသူ time travelအဲ့ဒီ time နဲ့သူကြိုရောက်သွားတာအဲ့ဒါတန်ရှင်းသောဝိညာဉ်တော်ဖရားရဲ့နေပယ်ထဲမှာဝိညာဉ်တော်ရဲ့ဗျာဒိတ်တော်ဖွင့်ပြချက်တွေလွှမ်းမိုးတဲ့အခါမှာဒီနမိတ်လက္ခဏာတွေဖြစ်နိုင်တယ်ဒီနမိတ်လက္ခဏာတွေဖြစ်နိုင်တယ်ယောဟန်ကယေရုရှလင်မြို့အသေးစိတ်တွေ့လိုက်ရတယ်မြို့ဝင်တဲ့တကားကဘယ်နှပေါက်ရှိတယ်ဆိုတာတွေ့တယ်မြို့ထဲမှာဘသူတွေရှိတယ်မြို့အပြင်မှာဘသူတွေရှိတယ်အားလုံးတွေ့ရတယ်တကားလေးတင်ရကျမ်းစာဖတ်ပြီးတော့တန်ရှင်းသောဝိညာဉ်တော်လွှမ်းမိုးမခံရပဲကျမ်းသာဖတ်ပြီးညင်းနေကြတယ်အဝါပါတရားပါမဟုတ်ဘူးဝိညာဉ်တော်နဲ့တွားပါအရာခတ်သိမ်းနားလဲလာလိမ့်မယ်အရာသင်ကနားပဲလဲမှာမဟုတ်သင်ကိုယ်တိုင်အဲ့ဒီနေရာယောဟန်တော်မဖြစ်သေးတဲ့နေရာတွေကိုကြိုရောက်ခဲ့ဆိုသင်ကိုယ်လည်းဖျားခေါ်သွားနိုင်တယ်အ
အရေးကြီးတာတန်ရှင်းသောဝိညာဉ်တော်နဲ့ပြီးပါဖို့ဘုရားသခင်ခေါ်သွားလို့ရတယ်။နောင်လာမယ့်10နှစ်ထဲကိုတင်းခေါ်သွားလို့ရတယ်။နောင်လာမယ့်နှစ်20လေးကိုကြိုခေါ်သွားလို့ရတယ်။နောင်လာမယ့်10နှစ်ရဲ့ရိတ်သိမ်းမှုတွေအောင်မြင်မှုတွေလည်းကြိုခေါ်သွားလို့ရတယ်။တင်းရဲ့အောင်မြင်မှုတွေကအကွာအဝေးမရှိတော့အချိန်မရှိတော့တဲ့အတွက်မြန်လာမယ်။အကန့်အသတ်မရှိတော့ဘူး။ဟာလေလုယာ။ဟာလေလုယာ။ဒါဆိုထူးဆန်းတာကပေတရုတို့နေလို့ရတယ်။ယောဟန်တို့နေလို့ရတယ်။အေလိယားတို့နေရတယ်။ဒန်ယေလတို့နေခဲ့ကြတယ်။ယေဇကျေလတို့အဲ့ထဲမှာနေခဲ့ကြတယ်မောရှေတို့နေခဲ့ကြတယ်ခရစ်တော်အဲ့ထဲမှာရှောင်လန်းခဲ့သူအချို့တွေနေခွင့်ရပြီအချို့တွေဘာလို့နေခွင့်မရတာလဲဘာကသူတို့ကိုကြွာချားစီတာလဲအဖြေကဆူတောင်းခြင်းဖြစ်ပါတယ်ဒီနေနမိတ်ထဲမှာနေတဲ့ပုဂ္ဂိုလ်ယေရှုကရေပေါ်မှာသွားပြီးမပေါ်ခင်ဆူတောင်းအစည်းအဝေးထဲမှာရှိခဲ့ဆူတောင်းတဲ့သူကပဲဒီ dimension ထဲမှာနေလို့ရတယ်။ယေရှုက supernatural တဲ့ကိုမလာခင်ရက်40အစာရှောင်ဆူတောင်းတယ်။ဆူတောင်းတဲ့သူကပဲဒီနေပယ်မှာရှင်သန်နိုင်တယ်။မောရှေကရက်40အစာရှောင်ဆူတောင်းတယ်။အေလိယားကဖျားသခင်ရှိမှမိုးရွာဖို့ခုနှစ်ကြိမ်ဆူတောင်းတယ်။ဆူတောင်းခြင်းမှာဇွဲရှိတယ်။သူတော်ကောင်းဆူတောင်းပြီးအရှိန်ကြီးသောပတ္ထနာသည်အလွန်တကူပါတယ်။ prophet အေလိယားနဲ့ခိုင်းနိုင်ပြီးပြောထားတယ်။ရှင်ယာကုတ်အခန်းကြီး9ထဲမှာ။အဲ့တင်တဲ့ကျွန်တော်ဟာဆူတောင်းတဲ့သူဖြစ်ရင်ဒီနယ်နိမိတ်ထဲမှာကျွန်တော်တို့သွာလာလို့ရတယ်။အေလိယားဆူတောင်းတယ်။မောရှေဆူတောင်းတယ်။ယေရှုဆူတောင်းတယ်။တမန်တော်တွေရောတောင်းလာ။တမန်တော်တွေလည်းတောင်းတယ်။တမန်တော်ဝိတုအခန်းကြီး1အငယ်13နဲ့14မှာတမန်တော်တွေနဲ့တပည့်တော်တွေယေရှုနောက်မှာလိုက်ခဲ့တဲ့သူတွေ120သောသူတွေကတန်ရှင်းသောဝိညာဉ်တော်ရဖို့သူတို့အကြီးကျယ်ဆူတောင်းကြတယ်။တရက်ဆူတောင်းတာမဟုတ်တရက်လောက်ဆွဲရှိတာမဟုတ်ဘူး10ရက်ဆူတောင်းကြတာဆူတောင်းတဲ့ပင်တီကုတ်တီပွဲနေမှာတန်ရှင်းသောဝိညာဉ်တော်ဆင်းလာတယ်ဆူတောင်းခြင်းကသင်ကိုအပြောင်းအလဲတွေယူလာပေးလိမ့်မယ်အဲ့ဒီပင်တီကုတ်တီမှာဝိညာဉ်တော်ဆင်းလာတော့ဂျူးလူမျိုးတွေယေရှုကိုလက်ခံဖို့မဖြစ်နိုင်တဲ့လူမျိုးတွေခေါင်းယမ်းမာတဲ့လူမျိုးတွေလူပေါင်း3000ကအဲ့ဒီမှာယဉ်နေချင်းခံသွားတယ်ဒါမဖြစ်နိုင်ဘူးလူ3000မပြောနဲ့လူ3000ပြောင်းလဲဖို့တော့အချိန်ဆောင်အောင်မယ်။အမေလူ3000ကရုတ်တရက်မြန်သွားတယ်။တင်းဝင်သူတွေကတနေပြီးတနေမှတိုးလာတယ်။နောက်တစ်ခေါက်တရားဟောတဲ့ပေတရုလူ9000ပြောင်းလဲတယ်။တင်းဝင်သူတွေကတိုးလာတာ။ဖြည်းဖြည်းစီတိုးလာမဟုတ်အရှိန်နဲ့တိုးလာ။အဲ့ဒါအကန့်အသတ်မရှိတဲ့နေပယ်တွေရောက်သွားလို့။ဆူတောင်းတဲ့အခါပေတရုတို့ကအကန့်အသတ်မရှိတဲ့နေပယ်တွေကိုပြောင်းသွားတယ်။ဒါကြောင့်ဣတရီလာနိုင်ငံမှာလူတယောက်ပြောင်းလဲဖို့အရန်ခတ်တဲ့နိုင်ငံကလူ3000ပြောင်းလဲဖို့အရန်မြန်လာတယ်အဲ့ဒါပါလေဒီနိုင်ငံရဲ့အနာဂတ်ရဲ့နှိုးထမှုတွေကိုကြိုရောက်သွားခြင်းဖြစ်တယ်အနာဂတ်ရဲ့မဟာရိတ်သိမ်းပွဲကိုကြိုရိတ်သိမ်းခြင်းဖြစ်တယ်အနာဂတ်ရဲ့လူတွေပြောင်းလဲမဲ့အပြောင်းအလဲကအခုကြိုဖြစ်သွားတယ်ယေရှုက၄လလွန်ရင်သင်တို့ပြောတယ်စဘာရှိရမယ်ဒါပေမဲ့ယခုပင်စပားရရအချိန်ဖြစ်တယ်ဆူတောင်းတဲ့အခါမှာသင်ဟာနောင်လာမယ့်အနာဂတ်ထဲကိုကြိုရောက်သွားမယ်ရှာကာလာပါယာရှန္ဒရာပါယာယေရှုကတရက်မှာရှမာရိအမျိုးသမီးနဲ့တွေ့တယ်အဲ့အမျိုးသမီးနဲ့တွေ့ပြီးတော့အဲ့အမျိုးသမီးပဲပြောင်းလဲတာမဟုတ်ယေရှုကပြောတယ်မင်းအမျိုးသားကိုခေါ်ခဲ့မင်းယောက်ျားကိုသွားခေါ်အဲ့အမျိုးသမီးကရှမာရိပြည်ပြန်သွားပြီးဘာပြောလဲတရွာလုံးခေါ်ချလာတယ်တရွာလုံးတော့သူ့ယောက်ျားမဟုတ်ပါဘူးဒါပေမဲ့ရှမာရိပြည်မှာနှိုးထားမှုဖြစ်တယ်တကယ်တော့ရှမာရိပြည်ရဲ့နှိုးထားမှုကယေရုရှလင်မှာစ၍ယူဒပြည်ရှမာရိပြည်သူက process ကအဲ့တိုင်းသွားမှာသူက protocol အရယေရုရှလင်ကစမယ်ယူဒပြည်ရှမာရိပြည်မြေကြီးစွန့်နိုင်အောင်ငါကြီးတက်တယ်ရှမာရိပြည်ထောင်းလောလောဆယ်အဲ့ဒါ prophet မပြူးခင်ကတည်းကရှမာရိပြည်ကနိုးထနေပြီနိုးထလို့ယေရှုတော်ဆက်နေခိုင်းနေရွာမှာနိုးထမှုဖြစ်တာနမိတ်လက္ခဏာတွေဖြစ်တာလူတွေအသကုံပြောင်းလဲတာအဲ့ဒါပါလေအချိန်မရောက်ခင်ကြုံပြင်ရခြင်းအဲ့ဒါပြလာမဲ့စနေရဲ့အချိန်တွေကိုကြုံရောက်သွားခြင်းတဲ့ုံဒီနေ့မှာကျွန်တော်အားပေးခြင်းနဲ့အကန့်အသတ်ကိုကြော်လွန်ပြီးအသက်ရှင်ဖို့အတွက်သင်ဟာလူတယောက်ရဲ့ဖြစ်နိုင်တဲ့နေနမိတ်ထဲမှာပဲနေလို့မရအောင်ဘုရားသခင်ရဲ့နေပယ်ရှိပါတယ်ဘုရားသခင်ရဲ့တဘာဝလုံးနေပယ်ရှိပါတယ်အဲ့ဒီနေပယ်ကိုရောက်နိုင်တဲ့လူသားတွေကတော့တမန်ကျမ်းစာထဲမှာလူသားတွေရောက်ခဲ့ပါတယ်အဲ့ဒီလူတွေကရိုးရိုးလူတွေမဟုတ်ဘူးဆူတောင်းခြင်းရှိတဲ့သူတွေဆူတောင်းခြင်းရှိတဲ့သူကပဲ
အဲ့ဒီနေပယ်တဲကိုရွှေ့လို့ရတယ်အဲ့နေပယ်တဲကိုပြောင်းသွားလို့ရတယ်သင်လဲဆူတောင်းခြင်းနဲ့သွားတော်သူဖြစ်ပါစေစာငတ်မှုအပြည့်နဲ့ကိုတော်ကျွန်တော်ကျမဒီနေပယ်တဲကိုလာခြင်းနဲ့ဒီတဘာဝလုံးအကန့်အသတ်တွေမရှိတဲ့ကန့်သတ်မှုတွေကိုကျော်လွန်ပြီးအသက်ရှင်ခြင်းနဲ့သွားခြင်းနဲ့ဆိုရင်ဒီနေ့အသက်တာကိုခဏလောက်ဆက်ကြရအောင်2020မှာအကန့်အသတ်တွေထဲမှာမနေဘူးဘာမဆိုဖြစ်နိုင်တယ်ဘာမဆိုငါလုံးနိုင်တယ်ငါအဲ့ထဲမှာသွားမယ်ဖရားရဲ့နေပယ်ထဲမှာငါအသက်ရှင်မယ်ကျွန်တော်အဲ့နေပယ်တွေကိုရောက်ဖို့အတွက်အထူးတကားဆက်ကြရအောင်ဟာလေလုယာကိုတော်ယေရှုတင်တယ်Raka satalabaya. Idalaba shantalaba. Korababa santalabaya. Idabalaba labari andarabago shandaraba rabari andarabaha santa. Lakababa shantalaba baba raba baba baba. Zakababa baba baba. Reke se telebobo shantalababa. Hindalaba koraba santalabaya. Koro, koro tadamidiha. A cantadi de mamanibe. Tine canta murigo. Cholum itashendo di mapibo kongi bivare. Tina town saneha. Tu mwichiria cantalumia. Tru a chinga cantalumia. Tru a qua wiria cantalumia.သူတို့နေရာတွေကကန့်တက်လို့မရအောင်သူတို့ဘာမဆိုဖြစ်နိုင်နေဘာမဆိုဖြစ်နိုင်နေကိုတော့ဆူတောင်းခြင်းနဲ့သွားတော်သူများဖြစ်ဖို့ကောင်းချီးပေးတယ်ဆူတောင်းခြင်းနဲ့မှအချိန်ပေးတော်သူများဖြစ်ဖို့ကောင်းချီးပေးတယ်ဖျားသခင်ဖို့ယုံကြည်တော်သူများဖြစ်ဖို့ကောင်းချီးပေးတယ်ယေရှုနာမ၌ကောင်းချီးပေးတယ်သင်တို့ရဲ့နေ့ရက်တိုင်းဟာတိုးပွားခြင်းဖြစ်မယ်သင်တို့ရဲ့နေ့ရက်တိုင်းမှာနမိတ်လက္ခဏာဖြစ်မယ်သင်တို့ရဲ့နေ့ရက်တိုင်းမှာဖျားရဲ့အံ့ဩဖွယ်ဘုန်းထင်ရှားခြင်းနဲ့သင်တို့ဘဝသင်တို့မိသားစုမှာဖြစ်ပျက်လာမယ်ယေရှုနာမ၌ကောင်းချီးပေးရင်တတတီးတီးကိုဆူတောင်းလေးရက်စက်ကအနံပါတယ်ဖာအာမင်အာမင်အရောက်တိုင်းပေါ်မှာဖျားရှင်အထူးပဲကောင်းကြီးပေးပါစေ